အခုစီစဉ်ရတော့ဖြစ်ရင်ကျွန်တော်တို့အားလုံးကတောင့်တညှော်လင့်နေတဲ့အဲဘုချုပ်ကမောကနေကျွန်တော်တို့ကိုအာသူအာပြောနေတာမှန်တယ်မြတ်ကိုကျွန်တော်တို့ကိုပြောကြမှာဖြစ်ပါတယ်သူမထိတ်မချမ်းပဲနဲ့ပေါ့အဲ့ဒီနောက်ပိုင်းမှာမှဟိုမှတ်သားကြပြီးမှမေကုံမေးဖို့ဟာလေးတွေလည်းစဉ်းစားထားကြပါအဲကျွန်တော်တို့မေကုံမေးဖို့လည်းအဲရှိတဲ့ပုံကုန်များအဲနောက်ပိုင်းမှာကျွန်တော်တို့စီစဉ်ထားပါတယ်ဘုချုပ်ကမောကျေးဇူးပြုပြီးပုံပါလဲမအုပ်ဆုံးအနေနဲ့အခုလိုစုံတွေ့ခွင့်ရတဲ့တကြံမလို့ဘုရားသခင်ရဲ့အကြီးစုတော်ကိုချီးမွမ်းပါတယ်ကျွန်တော်တို့ဒီအမေရိကကိုလာဖို့အတွက်ပြင်ဆင်နေတာကြာပါပြီဆရာဗစ်တာတို့လည်းခဏခဏကျွန်တော်တို့ဆွေးနွေးကြတယ်ဒါပေမဲ့ဖြစ်နိုင်ခဲ့ကိုကချင်း community ကလည်းကျွန်တော်ကိုဖိတ်တယ်2008လောက်ကတည်းကနှစ်တိုင်းတလို့ဖိတ်တယ်ကျွန်တော်လည်းနှစ်တိုင်းပြက်ကွက်ပါအဲ့တော့ဒီတချိန်မှာကတော့အချိန်ကိုနည်းနည်းလုပြီးတော့ကျွန်တော်လာခဲ့ပါတယ်နိုဝင်ဘာလောက်ကလေးကစစ်စင်ပေမဲ့ဟိုဖျားတခင်ကတိုင်မင်းမကြသေးဘူးဆိုပြီးနည်းနည်းရပ်ထားခိုင်းတာအဲ့တော့ဒီတကြံမှာတော့ကျွန်တော်တို့ရဲ့ဆွေးနွေးဘက်တွေကနည်းနည်းအလုတ်ရှုပ်နေမယ်တကြံမှာဆိုကျွန်တော်နည်းနည်းအားမယ်ဆိုပြီးတော့အစစ်စင်လုပ်ပြီးမှလာခဲ့တာဖြစ်ပါတယ်လာတဲ့အခါမှာကျွန်တော်တို့ကဟိုဘယ်လိုပဲဖြစ်ဖြစ်ဒီမှာရောက်လာတဲ့အခါမှာအားလုံးနဲ့တွေ့ဖို့အစစ်စင်ရှိတော်လည်းပဲနည်းနည်းတည်င်းကိုနည်းနည်းလျှို့ဝှက်ပြီးမှကျွန်တော်ကမတိမတားလေးနဲ့ချက်လာတာတကယ်နဲ့ပေါက်ကြွားတော့ချင်း community ရဒီမှာအကြီးကျယ်ပြင်ဆင်နေတာအဲ့တော့ချင်း community ရဒီလောက်ပြင်ဆင်နေတာမင်းတို့ကငါတို့ကချင်းချင်းချင်းဘာမှမပြောဘူးလို့ဒီကစစ်စစ်နဲ့လူတွေကအဆူခံရတယ်ကျွန်တော်2008မှာကျွန်တော်မိုးရီဘက်ရောက်တော့ဟိုတယ်တစ်ခုမှာတည်တယ်မနေ့အစောကြီး14နှစ်13နှစ်လောက်ပဲရှိတယ်လူငယ်လေးတယောက်ကအိယာလာတင်းပေးတော့ကျွန်တော်ကသူ့ကိုမေးတယ်ပါလူမျိုးလဲလို့မေးတော့သူကချင်းလူမျိုးလို့ပြောတယ်ကျွန်တော်ကချင်းလူမျိုးဆိုတော့ကြားဘူးသလားလို့မေးတော့ကြားဘူးတယ်တဲ့အဲ့တော့ဘယ်လိုကြားဘူးသလဲလို့သူ့ကိုပြန်ဆက်မေးတော့ဟိုညီအကိုတော်တယ်လို့ကြားဘူးတယ်တဲ့အဲ့တော့ဘယ်သူကပြောပြသလဲလို့ပြန်မေးတော့အမေကပြောပြတယ်လို့သူကပြောတယ်အဲ့တော့ကျွန်တော်စိတ်ထဲမှာဩဒီကျွန်တော်တို့ရဲ့ဒီတန်ရုံစင်ကရှိတယ်ဒီလိုတာသမီးတွေကိုကျွန်တော်ရဲ့မိခင်တွေကဟိုလမ်းပြပေးနေတယ်ဆိုတော့ကိုအဲဒီတော့ကလည်းဟိုအမတ်တရားပဲကျွန်တော်တို့ဟိုကြုံတွေ့ခဲ့ရပါတယ်အဲ့တော့ဒီကနေ့ဒီနေရာမှာကျွန်တော်တို့ဆုံတွေ့ကြတာဟာကျွန်တော်တို့ညီကိုမောင်နှမတွေဆုံတွေ့တာဖြစ်တယ်လို့ကျွန်တော်တို့ရဲ့နိုင်ငံတွင်းမှာဖြစ်နေတဲ့အခြေအနေများအားလုံးကိုလည်းပြန်ပြီးဝေငှနိုင်ဖို့အတွက်ဘုရားသခင်ကအခွင့်လမ်းပေးတယ်လို့ယုံကြည်တယ်ကျွန်တော်ဒီမှာခုနကျွန်တော်တို့ဆရာပြောသလိုပေါ့ပြောချင်တာတွေအများကြီးရှိပါတယ်အဲ့တော့တချို့အရေးကြီးတဲ့အပိုင်းတွေကိုကျွန်တော်အရေးကြီးတယ်လို့ပြောတာကကျွန်တော်တို့ဟိုမှာမပါလို့နေတယ်ဆိုတာဒီဘက်ကနေမသိနိုင်တဲ့အချက်တွေတော်တော်များများရှိမယ်လို့ထင်တယ်အဲ့ဒါလို့ယူဆတဲ့အချက်များကိုအဓိကပြောလို့ပါတယ်ဦးဆုံးအနေနဲ့ကျွန်တော်ထပ်ပြီးမိတ်ဆက်ချင်တာကတော့ကျွန်တော်တို့အဖွဲ့ကတော့ Kachin Independent Organizationအဲ့တော့တနည်းအားဖြင့် State Department နဲ့တွေ့တော့အဲ့မင်းတို့ Independent ဆိုတာဘာလဲလို့ကျွန်တော်မေးတယ်။ဟာကျွန်တော်ကမနှစ်တုန်းကလို့2013မေလ29ရက်နေ့မှာမစ်ချီနာမှာမနောကွင်းမှာလူထုအစည်းအဝေးမှာလို့ UN ကလည်းတက်တည်ပါတယ်။ကျွန်တော်တို့က Independence ကို Liberty လို့အဓိပ္ပာယ်ဖွင့်ဆိုတယ်လို့ပြောလိုက်တယ်။အဲ့တော့သူလက်ခံလားလက်မခံလားတော့မသိဘူးဒါပေမဲ့အကောင်းဆုံးညိနေ။တကယ်တော့ကျွန်တော်တို့တိုင်းရင်းသားတို့ပြောတဲ့အခါမှာမြန်မာနိုင်ငံမှာတိုင်းရင်းသားဆိုတဲ့ဝဟာရကိုအတိတ်ပဲဖွင့်ဆိုတာတည်တည်ချာချာမရှိဘူးလို့ကျွန်တော်တို့ယူဆတယ်။ဒါကြောင့်အခုကျွန်တော်တို့ဒီ Ethnic Arm Organization ဘက်ကနေပြီးမှဆွေးနွေးပွဲတွေလုပ်တဲ့အခါမှာဒီဝဟာရကိုပြန်စဉ်းစားသိမယ်လို့ကျွန်တော်တို့ဆွေးနွေးကြတယ်။အရင်တုန်းကကျွန်တော်တို့အကြောင်းမှတင်ခဲ့ဘူးတာကနှစ်ပေါင်းများစွာအေးအတူပူအမျှနေထိုင်ကြတဲ့အတူတွေကိုတိုင်းရင်းသားလို့ခေါ်တယ်ဆိုတော့ဒီကလေးကြီးလူဟင်ကြာကတော့တိုင်းရင်းသားမဖြစ်သေးဘူးနှစ်နည်းနည်းလူသေးသလားမသိဘူးနောက်အရင်တုန်းကအကြောင်းမှကျွန်တော်တင်တာကချင်းကရာကရင်ချင်းမွန်မြန်မာရခိုင်ရှမ်းလို့ပြောတယ်ဒီကနေ့ကတော့135မြို့လို့ပြောတယ်အဲ့တော့တတိယနေ့မှာဒီတစ်ခါဒီတရကောင်စင်းကောက်ပြီးလို့ရှင်လဲတိုးရင်လဲတိုးလာမယ်လို့လဲပြောနေတယ်
哎呦，单音大陆表来的卡嘛，啊，这边分数这个，这个新新的你们西边的，第单音大陆出来不是，但没得来出来，我来叫他第前面对那一部片的嘞。哎呦，叫路，哦，棉麻那个路来啥比油来的卡嘛，叫路单音大陆个，单独你台没路，不就昂山的，可是又开价了，叫路啊，这个你也听没没有，哦，的确。刚上年每年的来了，就是说新上的，边边没得地，每年来过啊。槟榔摘出过，就是说看看那表的。那他们说的困难，就是说带过的三片来的，带过三片的嘛，还是军拉过年的带过三片的，军拉那是过年的嘛呗。个亲戚呢，说要过十来年呢，就是说给伢有过十来年对手呢。哎了，就是说过十来给伢有也过十来年，我就是说无上比了，对的看嘛。地带过来的一个乡下人，个对，把空地先嘛，么他边呢，啊，别开家是咋就路过叫那当熟的，大伯们说要不个那么看嘛。那我的钱，我讲是啦，这一年那一年嘛，叫那特别嘛，叫那个，对的看嘛嘞，那么依托不叫那个当熟的，大伯们说要个那么看不，哎，你的钱嘛了，不怎么钱嘛，叫那个空地先嘛他不。丢掉钱嘛，丢掉钱嘛，就那就他丢了那个，那么土没，大便没，得地方也没路标的。哎，你看嘛，金边呢，说要不个，标那个高呢的，得地了把地呢的，哎，不都我天没来了，标的乌昂高呢，乌顶是我天没的，哈，哎，这都是个，说要问今天要我得地天了，就那不搞到没要了，我随便就那来了，那么看到我，哎，那那边带过来的个，够经济就那撇了。啊，够都你老一家嘛，就那。哦，给我打牌不干的，哦，家属那个那样些些老些的，那为了单爷爷那个，他头呢呢叫的，他头呢是要老些的，那就那哦表呢那个是要，哦旁看下的是要，哎了，后来就是家家带过的骗你龙买的，就那给我奶奶个咯，的慢慢那个嘛骗你的，别的那阿龙啊，奶奶也别的那。哎呦，地表的南面，我南岸一年年皮新顶的都看有的。大家么喽，的那汤呢是东非而已，辣嘛叫喽。我们刚少呢，那么那个苏亚故事里面呢，叫喽给伊有水牛一块面，第二那个水里面嘛，对手呢看嘛。啊，苏亚大文西的不顾面个叫喽没那个，啊，苏亚别个个，那么咱们罗个个。地表的那个南岸一年呢，皮新没说的，三大西的拉路就那没的。哎，到阿苏亚边呢，地大木罗边个刚烧面，咋嘞？三大西的路就没皮的。哎，到就那个嘞大树荫，就那个也有个嘞，开马的比开也是一开马的，年轻一也是的地就啥没路。啊，就按两个地比比嘛，就那也水路外国金边呢，你竟然没有就那水来的。哎，你看你就那多少？水泥灰的都来给的，就那路带灰的，得啥得啥呢？边上来的看嘛，那头呢，生的苦呢，生腊白，生的腊白，生的腊白嘛着，因为咱边上来带灰的，撇开的，你包我这叫，比如第家天嘛嘞，因阿里阿娘伊呢，带灰的撇你来看嘛，就那个。第半日拍几杯水牛肉，没压到骨头，就那得包包来嘞。哎，那种嘞，那汤色都飞过来了，一年嘛，第二有个啥呢 ？UN、US、UK 呢都有，啊，苏亚米亚古，第这种也比对一嘛。第南岸一边的男的，皮心都没压的，带过来皮内的你他们有包烟，皮心皮薄，所以讲那都有烟啥呢？啊，涨价嘞！啊，股你涨嘞！啊，开开的面积太大嘞！啊，股的 PP 呢 ，UN 股市嘞呢，都有两岸股市嘞，那着就是说 C 位嘛，都有人保稳个嘞，多多那边的差，两岸几秒过来就是说，实在配合的稀巴嘞，把比如提到两岸几里个就是说配合也得来喽，得就个没嘞，过也比对一呗，把比如过亲戚，么偏心人个来喽。没的，你包超市老早那个带过来的皮拿来看嘛，
ကျွန်တော်တို့ရဲ့ဈာမှာယုံကြည်စိတ်ချမှုကတော်တော်နည်းခဲ့တယ်။နှစ်ဖက်အပြန်အလှန်ယုံကြည်မှုတွေတိတ်နည်းနေပြီးမှအင်မတန်မှပြင်းထန်တဲ့တိုက်ပွဲတွေဖြစ်နေတဲ့အချိန်မှာကျွန်တော်တို့နှစ်ဖက်ပဲပြောလို့တော့မရတော့ဘူးလို့သဘောပေါက်တယ်။နောက်တစ်ခုကကျွန်တော်တို့တိုင်းရင်းသားလက်နက်ကင်အဖွဲ့တွေအားလုံးကအပြစ်ခတ်ရစရေးလုပ်ခဲ့ဘူးတဲ့။ဒီနေ့ကပဲ State Department ကလည်းမေးတယ်အဲ့ဒီကိစ္စ။တချို့အဖွဲ့တွေကနေကတဲ့ဟိုငင်းချီဆွေးနွေးတာအောင်မြင်မှုရတယ်လို့ပြောတယ်။ဒါကြောင့်ကျွန်တော်တို့ကလည်းပြန်ဖြေတာကကျွန်တော်တို့ KIO ကလည်းလွန်ခဲ့တဲ့အချိန်တုန်းက18နှစ်အောင်မြင်မှုရခဲ့ဘူးတယ်လို့ကျွန်တော်ကပြန်ပြောတယ်။1994ခုနှစ်ကနေစပြီးအောင်မြင်လိုက်တာကျွန်တော်တို့2017ခုနှစ်အထိ။အဲ့ဒီနောက်ဝဲမှာအောင်မြင်တော့ဘူး။အဲ့တော့ဘာဖြစ်လို့ဒီလိုအပြစ်ခတ်ရစေးစာချုပ်တွေချုပ်ရင်းနဲ့မအောင်မြင်တယ်လဲဆိုတဲ့အချက်များကိုကျွန်တော်တို့ကပြပြီးသုံးသပ်တယ်။စာချုပ်ချုပ်တဲ့အခါမှာရှေ့လုပ်ငန်းစဉ်တွေမပါဘူး။အာမခံချက်တွေမပါဘူး။တက်တည်တွေမရှိဘူး။စာချုပ်ချုပ်ထားပြီးမှအခွဲတိုင်းကနှစ်ပတ်လည်နေ့တွေကျင်ပနေကြတာ။အခုဟိုမိုင်းလားဆိုရင်15နှစ်ပြည့်ပြီလေ။အဲဂျူဘလီတွေလုပ်နေတာ။ဒါကြောင့်ကျွန်တော်တို့ပြောတာကဒီတစ်ချိန်ကျွန်တော်တို့ပြန်လုပ်မယ်အပြစ်ခတ်ရဆိုင်းရေးစာချုပ်အပြစ်ခတ်ရဆေးရေးစာချုပ်ဟာနောက်တစ်ချိန်ပြန်ဖြစ်မယ်စစ်ပွဲအတွက်ပြင်ဆင်တဲ့ကာလမျိုးမဖြစ်ချင်ဘူးဒီစာချုပ်ချုပ်ပြီးလို့ရှင်ဘာလုပ်မလဲဘာမှမလုပ်ဘူးဆိုတော့ဘာဖြစ်လို့စာချုပ်ချုပ်မှလဲဒါကျွန်တော်တို့သိချင်တဲ့အဖြေပေါ့အစိုးရတက်လာတာနဲ့တပြိုင်နက်ကျွန်တော်တိုက်ပွဲတွေဖြစ်လာတယ်။အဲ့တော့ကျွန်တော်တို့ KIO ကနေစပြီးအစိုးရကိုမေးတဲ့မေးခွန်းက KIO အပါအဝင်လက်နက်ကိုင်ပြီးမှတော်လာနေတဲ့အဖွဲ့အစည်းတွေကိုအစိုးရကဘယ်လိုမြင်တယ်လဲလို့ကျွန်တော်ကပထမဆုံးမေးခွန်းမေးခဲ့တယ်။တောင်းချမ်းသူတို့မြင်သလားမဟုတ်ရင်ဒီအဖွဲ့တွေကကိုယ့်ရဲ့ဟိုလူမျိုးတွေအတွက်အခွင့်အရေးရဖို့စူးစမ်းနေတဲ့အဖွဲ့တို့မြင်သလားလို့ကျွန်တော်ကမေးတယ်။ဒီကနေ့အထိအဖြေမပေးသေးဘူး။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့အမျိုးသားညီလာခံတက်ခဲ့တယ်ကျွန်တော်တို့ဖိတ်ခေါ်တဲ့အခါမှာအခြားဖိတ်ကြားတင်တော့အဖွဲ့ဆိုပြီးဖိတ်တယ်ပြီးရင်တည်တည်ချာချာမှားတယ်ခင်ဗျားတို့ကဘု து ကိုမှကိုစားမပြုတ်ဘူးနော်လို့ကျွန်တော်တို့တည်တည်ချာချာမှားတယ်ကျွန်တော်တို့ကကိုစားပြုတ်တယ်လို့ပြောတယ်သူတို့ကမပြုတ်ဘူးလို့ပြောတယ်အခုလဲကျွန်တော်တို့ကအပြစ်ခတ်ရဆေးရအတွက်စာချုပ်တွေချုပ်နိုင်ဖို့စူးစမ်းနေတယ်ကျွန်တော်တို့အပြစ်ခတ်ရဆေးစာချုပ်ချုပ်ပြီးမှနိုင်ငံရေးဆွေးနွေးမယ်လို့တောင်းဆိုနေတယ်နိုင်ငံရေးဆွေးနွေးမှု political dialogue လုပ်တဲ့အခါမှာကျွန်တော်တို့ KIO ဟာကချင်လူမျိုးများရဲ့အရေးကိုပြောရမှာဖြစ်တယ်လို့အခြားသောအဖွဲ့များအားလုံးကလည်းမိမိနဲ့တက်ဆိုင်တဲ့အဖွဲ့များရဲ့အရေးကိုယ့်ရဲ့လူမျိုးအရေးကိုဆွေးနွေးရမယ်တောင်းဆိုရမယ်ကျွန်တော်တို့ကိုအတိအမှတ်မပြုတ်ရင်ကျွန်တော်တို့ကကျွန်တော်တို့ရဲ့တောင်းဆိုမှုကမထိရောက်နိုင်ဘူးဒါကြောင့်မလို့ကျွန်တော်တို့ကိုဘယ်လိုမြင်တယ်လဲလို့မေးတဲ့မေးခွန်းကကျွန်တော်အစိုးရကိုမေးထားတဲ့မေးခွန်းဖြစ်တယ်။ဒါကြောင့်တနေ့က State Department မှာလည်းကျွန်တော်တို့ဒီကိစ္စကိုထပ်ပြီးမှကျွန်တော်ကပြောပြတယ်။ဒီမေးခွန်းကကျွန်တော်တို့အခုအပြစ်ခတ်ရဆေးစာချုပ်ထိုးခါကြီးမှာတကြိမ်ထပ်မေးဖို့ရှိတယ်လို့ပြောထားတယ်။ဘာဖြစ်လို့လဲဆိုတော့အဖြေမရသေးဘူး။ကျွန်တော်တို့ကိုအတိအမှတ်ပြုမှတ်တာရင်ကျွန်တော်တို့ကအပြစ်ခတ်ရဆေးစာချုပ်မှာလက်မှတ်ရေးထိုးပြီးတော့ဟိုဘက်မှာဆွေးနွေးလို့ရမှာဖြစ်တယ်။ကျွန်တော်တို့ကတောင်းကျမ်းသူလို့သမထိုင်ဟိုမှာတော့တောင်းချမ်းသူလိုပဲကျွန်တော်ကိုဆွေးနွေးมาပဲเนาะမင်းတို့အဲ့လိုမလုပ်နဲ့เนาะမတောင်းချမ်းနဲ့เนาะအေးလိမ့်လိမ့်မာမာနေကြအစင်ကျွန်တော်ကဘာမှပြောစရာမရှိတော့ဘူးနောက်မိကွန်းတစ်ခုကအစိုးရအစ်စ်အနေနဲ့ပင်လုံစာချုပ်ကိုအတိမတ်ပြုတ်သေးသလားလို့ကျွန်တော်မိကွန်းမေးတယ်ဒီကနေ့အထိအဖြေမရသေးဘူးအခု concept ပိုင်းမှာအစိုးရနဲ့ကျွန်တော်တို့တိုင်းရင်းသားဘက်ကနေအများကြီးနှိမ့်ဖို့လိုတဲ့အချက်မှာဒီတစ်ချက်ပါပါတယ်2008ခြေခံဥပဒေရဲ့ဏိဒမ်းမှာရေးထားတာကတော့မြန်မာနိုင်ငံဟာတဲ့အိုးရှေးပွေတဏီကလေးကရှိခဲ့တယ်ပြည်တော်စုမြန်မာနိုင်ငံဟာအဲ့တော့နေချက်ဗြိတိရှားတွေရောက်လာတယ်နိုင်ငံရဲ့အချုပ်အခြာလက်လွတ်ဆုံးရှုံးသွားတယ်အားလုံးဝိုင်းကျူးစားတယ်လွတ်လပ်ရေးရလာတယ်48ခုနှစ်ကနေအချုပ်အခြာအာဏာပြန်ရတယ်လို့ပြောတယ်ဒါပေမဲ့ကျွန်တော်တို့သဘောပေါက်တာကပြည်တော်စုမြန်မာနိုင်ငံဆိုတာကပင်လုံညီလာခံရဲ့နောက်ပိုင်းမှာလွတ်လပ်ရေးအတူတူယူပြီးမှပေါ်ပေါက်လာတာပင်လုံမှာ
个亲爷亲爷相爷虽然可以找到那边当然地大大面的你变大面也啊你他不如帮什么来说的宽赦把来的就能有啥的就如果亲的亲的相爷也没不当然地大的你变地大不如不帮我来啊读的话不帮我来单独不帮我来就表的我不马上哎嘛不就我三个等我面也表的哈搞过一无锡就类似都要红路等我表的能怎么的类似都要红路表的大家表那叫有机木的表下的是个多少来呗你是为嘛这个虽然叫那个单独你一批的假如个亲路苗的个亲路苗的个相路苗的不就红双是嘛这种比较倒数的咋就不后不不如你听讲不来是的咋就不的哎你请嘛他杀巴拉你都人你来看金巴的比如你都人你来看看你的嘛不就往生门的比比较的不准你是压力的批准大家不如就说的我报大家不嘛答应大家的并留那个中文的如果一度度有没有送下兵马比较是没有能够批了的哎呦我觉得哪里的宽赦呢那同时期看我不得嘛以他的你的那都是挂墙你的第六宽赦没有这种你不留的那他们是去看乌布地嘛就如冰龙在秋叶 basic principle 的没把握的有啥的比方说说的阿萨比乌的在秋的 basic principle 的把握的内涵也 constitution 嘛没把握的所以说的话新加坡批判的大家就能说的冰龙在秋谷阿苏亚的个阿地嘛比乌的啦所以没关就如没他的批判的大家批判也对乌哎，别亲嘛，没也没来着，没弟弟，没了，他没也没得报名嘛，是吧嘞？哎了，这样路不搞，巴比路的路没过年没也得来路，有点看嘛。这样路答应他，人家跟外面阿龙哈不都白批批，人家也有孙女在看嘛，阿龙也顾啥不比孙女能不对，路阿得路这种人呢，这样路起码现在亲搞上面了呢，看他看他这样路孙女批的。不都干呗？所以呢，表弟去谁？阿龙也一个，表呢用朱砂定的，所以有啥宝嘛去看病，叫路阿坤定路线，免得去介绍给孙女吧的。大家么路？阿牛让你来看我嘞，第二句话，第六页前面再开嘞。那我带过去批到来呗，孙女不免得阿身体叫路变身他比嘛阿哥孙女会弄的，批罢了。阿前面阿牛牛叫。我读你的啊去你牛牛叫啊快的秋哥来嘛一头开的的秋哥来嘛一头不啊一弄啊叫来嘛头的起码 KNU 哥来嘛头开不啊哭的秋哥快的来嘛头的卡嘛答案啊快呢叫 KNU 哥来嘛头来的不为了为了叫路也是天马戏的叫路也看有这么样的啊你能读你的路你都别看出来啊，我训练回来，落来的看嘛，叫做现在那个，你们那个哈，皮糖树片，叫做地少家人，大部分皮皮那哦，皮糖树没片的哦，哎了，地那个也一个片心来看嘛，阿龙，树苞米把片心阿们，啊，我叫做我困难表的，单阴单路表的看嘛，啊，阴龙啊，得就搞上面也有啥个，单阴单路表阴。个亲个呀个人亲门一看枪，哎了，得哭啊！答应咱们后顾，你济南嘛，苗条看妈妈，也是基地要个叫那对了，他苗条看妈妈多不拉的，今年后嘛，答应他家里来办来了，好拉了，肯定答应咱们后顾拉了，没了都还没批到我，但叫那没对没打呢，偏偏叫那十天嘛，快枪目的就死了，哎了。这块那边批新都没下来，给啥批的在招募了？招募的奥多巴拉，那他们说到我们困难奥多巴拉嘛，没进那 C 位嘛。就那路个，我们呢一块我招募了，没大家看呢。给大家说招募嘞，但那个路别看也生意个，不都把位没来是吧？招募人家敢答应哪里？亲亲，孙女定嘞，挨到招募路个，招募亲亲孙女不困别吧？路标着都来看呢。
ကျွန်တော်တို့ဒီတိုင်းဒါလည်းနဲ့ကင်ဖွဲ့တွေကသူတို့အစိုးရစီမှာအခွင့်မတောင်းတော့လည်းပဲကျွန်တော်တို့အများအားဆုံတွေ့နေကြတာပဲချင်းမိုင်မှာ UNFC NDF ဆက်ပြီးဖြစ်ကျွန်တော်သို့တော်လည်းပဲအစိုးရကိုပြောပြီးတရားဝင်ဖြစ်အောင်ကျွန်တော်ကအတိအမှတ်ပြုခံရအောင်အဲ့ဒီအစည်းအဝေးမှာကျွန်တော်ကအခွင့်တောင်းတယ်အစိုးရဘက်ကလည်းအလွယ်တကူပဲကျွန်တော်ကိုဟိုအခွင့်ပြုတယ်အဲ့ဒီမတိုင်ခင်မှာကျွန်တော်မြစ်ကြီးနားမှာအစည်းအဝေးလုပ်တဲ့အချိန်မှာတရုတ်ဘက်ကနေကိုယ်စားလှယ်ဖြစ်တဲ့ Mr. Wang Yinfan ကိုကျွန်တော်ပြောပြတယ်မနေ့ဖြစ်ကျွန်တော်ကတော့တိုင်းတိုင်းညီလာခံတစ်ခုကျင်းပနိုင်ရေးအတွက်ဦးအောင်မင်းတို့ကိုအဆိုပြုမယ်လို့ပြောတော့ Mr. Wang Yinfan ကဟာမင်းမလွယ်ဘူးထင်တယ်တဲ့ငါသာတမတသိစိန်ဆိုတော့ငါတော့အခွင့်မပေးဘူးတဲ့မင်းတို့လိုက်စားမှာတော့ပြီးဘာကြီးဆွေးနွေးမလဲဆိုတော့ငါဘယ်သိနိုင်မလဲတဲ့သူကပြောတယ်နောက်တစ်နေ့ကျွန်တော်ဒီကိစ္စတင်လိုက်တဲ့ခါမှာအစိုးရဘက်ကအလွယ်တကူခွင့်ပြုတော့သူလည်းတော်တော်အံ့ဩတယ်ဒီကနေ့ထိအံ့ဩလို့မဆုံးဘူးသူဒါလည်းကျွန်တော်ကြည့်စုတော့ပဲအဲ့တော့လိုက်စားမှာကျွန်တော်ကတိုင်းနာ conference တခုကျွန်တော်ကကျင်းပလိုက်တယ်အဲ့ဒီ conference မှာအခြေခံမူတွေချတယ်သဘောထားတွေကျွန်တော်ဆွေးနွေးတယ်ပြီးလို့ရှင်ဘယ်လိုလုပ်မလဲလို့ဆွေးနွေးတဲ့ခါမှာဒီကျွန်တော်ဆွေးနွေးရေးအဖွဲ့ NCCT ဆိုပြီးကျွန်တော်ကိုဖွဲ့စည်းပေးတယ်တဖွဲ့ကနေတယောက်ပြီးတော့ကျွန်တော်ကအစိုးရနဲ့ဆွေးနွေးတယ်နိုဝင်ဘာလ4ရက်နေ့မှာပထမအကြိမ် NCCT ကမြန်မာနိုင်ငံအစိုးရရဲ့ကိုယ်စားလှယ်များနဲ့တွေ့ဆုံတယ်မမျှော်လင့်မဲနဲ့အစိုးရဘက်ကနေပေးလာတဲ့ပရိုပိုဆာမှာကျွန်တော်တို့အတွက်တော်တော်လေးကိုဟိုလက်ခံလို့မရတဲ့အချက်တွေကြီးပဲများနေတယ်အဲ့ဒါနဲ့ပဲကျွန်တော်ကအစီအွေတစ်ဝက်မှာခဏနာပြီးတော့ရုံးမှာပြန်ပြီးကျွန်တော်ကဟိုအစီအွေပြန်လုပ်တယ်ဟာအခုပေးလိုက်တဲ့ဒီ text ကတော့ကျွန်တော်တို့လည်းမခံနိုင်ဘူးဒါပေမဲ့အဲအပြုံးမပြတ်မူ keep smiling policy နဲ့ပြန်သွားမယ်ဆိုပြီးမှဟိုကျွန်တော်တို့ရုံးခန်းမှာအားလုံးနည်းနည်းရဟာစေဟိုရည်ရည်ချင်းချင်းပြန်မှပြန်သွားကြအောင်ကျွန်တော်တို့အဲ့ဒီ text မှာဘယ်လိုပါတယ်ဆိုတော့ပြည်တော်စုမြန်မာနိုင်ငံတော်နှစ်တိုင်းနိုင်ငံနဲ့ကိုင်များအခြားမှာချုပ်ပြတဲ့စာချုပ်လို့ရေးတယ်အဲ့တော့အစိုးရနဲ့မဟုတ်ဘူးနိုင်ငံတော်နဲ့ဆိုတာပါလာတယ်နောက်ပြီးတော့ဒီလက်နက်ကိုင်ပြီးဒေါ်လာနဲ့လမ်းစဉ်ကမှားတယ်ဆိုတဲ့အယူအဆတွေပါလာတယ်သို့တော်လည်းပဲဆွေးနွေးရေးဆိုတာကတော့ဟိုအင်မတန်ခက်တဲ့အနေအထားနဲ့တဖြည်းဖြည်းဟိုအဆင်ပြေအောင်လုပ်ရတဲ့သဘောထားတွေရှိတဲ့အတွက်ကြောင့်မလို့ NCCT ကလည်းဒီကိစ္စကိုကျွန်တော်ကဆက်လက်ဆွေးနွေးဖို့စိတ်ပင်ချပ်ပြီးတော့ဆွေးနွေးခဲ့ကြတာနောက်ပိုင်းမှာ KNU ရဲ့ဒေတာဖြစ်တဲ့လော်ခီလာမှာကျွန်တော်ကတခါထပ်ပြီးမှ conference ကျင်းပတယ်အဲဒီကနေကျွန်တော်ကစာချမ်းတွေပြန်ပြုစုပြီးတော့အစိုးရရဲ့ဆွေးနွေးရေးအဖွဲ့နဲ့ကျွန်တော်ဆွေးနွေးနေတာဒီကနေ့အချိန်ကြီးဖြစ်ပါတယ်ဖြစ်စဉ်ကိုအခုအတူချုပ်ပြောတော့လဲပဲတကယ်ပဲကျွန်တော်တို့တာဝန်ယူပြီးလုပ်တဲ့အဖွဲ့ဝင်တွေကတော်တော်လေးဒုက္ခရောက်တယ်အစီအွေသွားမယ်ဆိုရင်ဟိုခြေလမ်းကတော်တော်လေးနှီးနေတာဟိုသွားရမှာပါလားဆိုသွားလိုက်တာပြီးဟိုမှာလည်းအမြဲတမ်းပြုံးပြရတယ်ဘလောက်ပဲစိတ်ဆိုးချင်ပေမဲ့အပြုံးမပြတ်ဒါကျွန်တော်ဆွေးနွေးရအခုကျွန်တော်ရဲ့ process က single text မရောက်နေဘူးဟောစာချမ်းတစ်စောင်ဒီရရှိရင်မူကျွန်တော်ဘက်ကလည်းစာချမ်းတစ်စောင်ကင်ပြီးလာတယ်အစိုးရဘက်ကလည်းစာတမ်းစောင်ကိုင်ပြီးလာတယ်အဲ့တော့လွန်ခဲ့တဲ့လကပဲကျွန်တော်ရန်ကုန်မှာအစည်းအဝေးကြီးကျင်းပကြတယ်ဒီ single text process အရ single text မှာရောက်နေတော့လဲပဲ concept အရကွာခြားမှုတွေအများကြီးရှိတယ်နှစ်ဖက်စလုံးမှာအတွေ့အကြုံတွေမရှိဘူးအခုတော့ပဲကျွန်တော်ကဟိုမှာရည်စရာပြောတယ်ဒီတစ်ချိန်အစည်းအဝေးမှာမြမတက်မတော်ကထိတိကောင်းဆောင်နေပါလာတယ်ကျွန်တော်တို့ဘက်ကလည်းတိုင်းနာခေါင်းဆောင်တွေတွားကြတယ်စစ်တပ်ရဲ့အထူးသဖြင့်ပေါ့စစ်တပ်ဆိုတာကဘယ်စစ်တပ်မဆိုအမိန်အရလာတာအဲ့တော့ဒီစစ်တပ်ရဲ့ထိတိခေါင်းဆောင်တွေကဘယ်တော့မှသူများရဲ့ဟိုလက်ချာကိုနားမထောင်ခဲ့ဘူးဟိုစစ်တပ်ကတို့ကစင်ပြတဲ့နောက်ပိုင်းမှာကိုကပဲဟိုလက်ချာပို့ချတာဒီတစ်ခါကျတော့တိုင်းနာခေါင်းဆောင်တွေရဲ့လက်ချာကိုနားထောင်ရတာသူတို့လက်တော်အခမ်းအနားခက်မယ်လို့ကျွန်တော်ထင်တယ်အိုးဒေါက်တာလျန်စဟောင်းကလက်ချာပေးလိုက်ဘူမီခွန်ဩကာကလက်ချာပေးလိုက်ဆမဆောမြရာဇာလင်းကလက်ချာပေးလိုက်နဲ့တမတော်အရာရှိတွေတော်တော်တီးခံပြီးနားထောင်နေဒီတစ်ခေါက်အဲ့တော့ဒါလဲကျွန်တော်တို့တုတ်တက်မှုတစ်ခုပဲလို့မြင်တယ်
အစီအဝေးမှာကျွန်တော်ကမီဒီယာတွေဝင်ခွင့်မပေးဘူးဒါပေမဲ့ကင်မရာတွေကမှတ်တမ်းတင်ထားတဲ့ကင်မရာတွေကထောင်ထားတယ်နှစ်ဖက်စလုံးကကင်မရာရှိတယ်ဆိုတော့မေ့သွားတာခဏခဏထပ်ပြီးရံဖြစ်နေတာဟေးကင်မရာရှိတယ်နော်လို့ပြောင်ပြန်တတိပေးရတယ်ဘာပဲဖြစ်ဖြစ်ကျွန်တော်တို့အဲ့ဒါတို့တွားနေပါတယ်အပြစ်ခံရစေးစာချုပ်လို့ပြောတဲ့ခါမှာတချို့ကျွန်တော်ရဲ့ခေါင်းဆောင်များကအခုဒီတော်လန်ရေးလုပ်နေတဲ့အဖွဲ့တွေကပင်ပန်းလို့ဟိုမန်ရှော့သွားပြီလားလို့တချို့ကမေးတယ်အပြစ်ခတ်ရဆေးရီစာချုပ်ချုပ်တယ်ဆိုတာက process တစ်ခုဖြစ်တယ်ဆွေးနွေးပွဲအတွက်ကျွန်တော်ကအဆင့်တစ်ခုဖြစ်ပါတယ်ကျွန်တော်ကတောင်မှတခါတလေမှတောင်းဆိုတာတွေတော်တော်လေးဟိုတောင်းဆိုတာပေါ့ကျွန်တော် KIO ဆိုရင်ဟေးအပြစ်ခတ်ရဆေးမလုပ်ဘူးတခါတဲ့နိုင်ငံဆွေးနွေးမယ်လို့ပြောတာဟုတ်ဒါပေမဲ့တကယ်တမ်းလက်တွေ့မှာဖြစ်နိုင်သလားလက်ခံနိုင်သလားဆိုတော့ကျွန်တော်ကပြန်စဉ်းစားရတယ်အခုကဒီကျွန်တော်တို့လုပ်နေတဲ့ process မှာကအပြစ်ခတ်ရဆိုင်စာချုပ်မှာရှေ့လုပ်ငန်းစဉ်တွေကိုခေါင်းစဉ်အရကျွန်တော်တို့ထက်သွင်းရေးဆိုတဲ့ပုံစံမျိုးကိုလုပ်နေတယ်နိုင်ငံတကာကပြောတာတော့အပြစ်ခတ်ရဆိုင်လုပ်ပြီးမှဆွေးနွေးအခုကျွန်တော်တို့ပြောနေတာကအပြစ်ခတ်ရဆိုင်လုပ်မယ်ခုဘက်မှာဆွေးနွေးမယ်ခေါင်းစဉ်တွေကိုဒီမှာအတည်ပြုရမယ်ဆိုပြီးကျွန်တော်ဟိုမော်ဒယ်အစ်စ်ပုံစံမျိုးနဲ့တွားနေတာဖြစ်ပါတယ်တချို့ပညာရှင်တွေကကျွန်တော်ရဲ့ဒီ Nation versus Fair Agreement Text ကိုကြည့်ပြီးပြောတယ်ဟာခမလို့ဟာတဲ့အပြစ်ခတ်ရဆေးကြီးကတပုံလောက်ပဲပါတယ်လေဇာတ်နဲ့သုံးပုံကတော့တခြားဟာဖြစ်နေတယ်တဲ့ဟုတ်တယ်အဲ့ဒါကျွန်တော်ရဲ့စိုးရိမ်စိတ်ပဲလို့သူကပြောတယ်မြန်မာနိုင်ငံမှာနှစ်ပေါင်းအများကြီးကြာလာတဲ့တိုက်ပွဲကြောင့်စိုးရိမ်စိတ်တွေကနှစ်ဖက်ရှိတယ်မြန်မာနိုင်ငံရဲ့စိုးရိမ်စိတ်ကိုခင်ဗျားတို့မြန်မာနိုင်ငံရဲ့နာမည်မှဲ့ခေါ်တဲ့ဟာကိုပဲကြည့်ပါလို့ကျွန်တော်အထောက်ပြတယ်။စစ်မှန်တော့ဖက်ဒရယ်အဲ့တော့တချို့နိုင်ငံတွေကမေးတယ်ဟာခင်ဗျားတို့စစ်မှန်တော့ဆိုတော့ပါလေတဲ့ကျွန်တော်တို့တိုင်းပြည်လဲဖက်ဒရယ်ပဲတဲ့ကျွန်တော်တို့ဟာမစစ်ဘူးလားတို့ကမေးတယ်မဟုတ်ဘူးကျွန်တော်တို့ပြောတာကခင်ဗျားတို့နိုင်ငံတွေကမစစ်မှန်ဘူးလို့ပြောတာမဟုတ်ဘူးစစ်မှန်တော့ဖက်ဒရယ်ပြည်တော်စုဆိုတာကျွန်တော်တို့ကကျွန်တော်ရဲ့စိုးရိမ်စိတ်ကိုစစ်မှန်တော့ဆိုတာနဲ့ပြတာတကယ်ဆိုရင်ဖေဒရယ်နဲ့ပြည်တော်စုတော်မှာတပ်ပေါင်းထားတည်တယ်ကျွန်တော်ကဟိုအခု88ကပြန်လုတာမှဟိုစစ်မှန်တော့ဖေဒရယ်ဒီမိုကရေစီပြည်တော်စုဆိုတော်ပါတည်တယ်အဲ့ဒါကျွန်တော်တို့ရဲ့ပြောဆိုနေတဲ့သုံးနှုံးနေတဲ့ဝေါ်ဟာရတွေကိုကြည့်လို့ရှိရင်ကျွန်တော်မြန်မာနိုင်ငံသားတွေဘလောက်စိုးရိမ်စိတ်ကြီးမားနေကြလဲဆိုတာခင်ဗျားတို့နားလည်နိုင်ပါလေလို့ကျွန်တော်ကပြန်ရှင်းပြရတာမြကျနာအစီဝေးမှာအစိုးရကထိပ်ပြီးကောင်းဆောင်များကိုကျွန်တော်တို့က remind လုပ်တယ်ကျွန်တော်တို့နိုင်ငံမှာယုံကြည်မှုတည်ဆောက်ရေးဘယ်လောက်အထိလုပ်ဖို့လိုအပ်တယ်လဲဆိုတာကျွန်တော်ဥပမာပြောပြမယ်ကျွန်တော်ကပြောတယ်အခုမြန်မာနိုင်ငံမှာလို့ပြည်ထောင်စုမြန်မာနိုင်ငံတော်တို့ပြောလိုက်ရင်ဗမာမဟုတ်တဲ့ကျွန်တော်တို့တချို့တိုင်းသားတွေကကိုယ့်နိုင်ငံဘာလားဆိုတာတော့မေ့နေတယ်လို့ကျွန်တော်ကပြောတယ်စီဂိမ်းနေလို့ပြည်တာကျွန်တော်ကဝန်တာရကောင်းမန်းတာမသိတော့ဘူးမြန်မာနိုင်ငံသမ္မတကအာဆီယံဥက္ကဋ္ဌလုပ်နေတာကျွန်တော်ကဝန်တာရမလားဆိုတော့မသိတော့ဘူးလို့ကျွန်တော်ကပြောတယ်ဒါကြောင့်မို့လို့တကယ်ပဲကျွန်တော်ကမြန်မာနိုင်ငံလို့ပြောလိုက်ရင်တိုင်းရင်းသားလူမျိုးများအားလုံးကအားသာငါတို့နိုင်ငံပါလားဆိုတဲ့အသည့်ဖြစ်လာတဲ့အသည့်ကျွန်တော်ကယုံကြည်မှုကြီးဆောင်ရည်တွေလုပ်ဖို့လိုအပ်တယ်အခုတိုက်ပွဲတွေပြန်ဖြစ်လာတဲ့အခါမှာအရင်ရှိပြီးသားတန်တရားစိတ်တွေမှာနောက်ထပ် generation တခုတိုးလာတယ်။ဒါကျွန်တော်တို့လူကြီးတွေကိုကျွန်တော် remind လုပ်တယ်။အခုအင်မတန်ငယ်ရွယ်တဲ့ကလေးတွေက IDP camp နေမှာသူတို့ရဲ့ဘဝမှာဒီအတွေ့အကြုံကဖျောက်ဖျက်လို့မရတော့ဘူး။ငါတို့ဘာဖြစ်လို့ဒီကိုရောက်လာသလဲ။ဘာဖြစ်လို့အကြောင်းမသိရလာလဲ။ဘာဖြစ်လို့ဆင်းရဲဒုက္ခရောက်ရသလဲဆိုတဲ့ဒီမှတ်ဉာဏ်ကငယ်ရွယ်တဲ့ကလေးတွေမှာပါသွားပြီ။အဲ့တော့ယုံကြည်မှုတည်ဆောက်ရေးကိုနောက်ထပ် generation တခုထပ်တိုးရအောင်လို့ကျွန်တော်ကသူတို့ကိုပြောထားတယ်။အဲ့ဒါနဲ့ပဲကျွန်တော်အခု single text ကိုတွားနေတယ်။ဒါမဲ့ခုနပြောလို့ပဲ concept ပိုင်းအရာကောဟိုကျွန်တော်တို့လက်တွေ့လုပ်တဲ့ညီးနာတွေမှာကောခက်တယ်။အစပိုင်းမှာအစိုးရကပြောတာကသူတို့ကကိုဦး drafter ကိုဦးထည့်မယ်လို့ပြောတယ်။အစိုးရအတွက်တော့တတ်မတော်တကယ်တမ်းလာတဲ့ခါမှာသူတို့လည်း10ယောက်ကျော်တယ်။ကျွန်တော်တို့ဆရာလည်း10ယောက်ကျော်တယ်။အဲ့တော့ single text မှာလူပေါင်း20ကျော်က idea 20လောက်ထွက်လာတယ်။အဲ့ဒါနဲ့ပဲဒီတစ်ခေါက်ဒီ single text ကကျွန်တော်တုံးတက်တဲ့အပိုင်းပဲလုပ်နိုင်တယ်အစိုးရကနေပြင်ပြတဲ့ text ရယ်ကျွန်တော် EAO
Athletic Arm Organization ဘက်ကနေတင်ပြတဲ့ technique ကိုပေါင်းပြီးတော့တုံးတက်တဲ့အဆင့်ပဲလုပ်နိုင်သေးတယ်။တချို့သတင်းတွေမှာကတော့ single tax မူကြမ်းထွက်လာပြီလို့တချို့ကပြောတယ်။ထွက်လာတဲ့အဆင့်မရောက်သေးပါဘူး။ကျွန်တော်ကခေါင်းစဉ်၃ခုခွဲလိုက်တယ်။တဘောတူနိုင်တဲ့အချက်အစိုးရဘက်ကတင်ပြတာကို EAO ကတဘောမတူနိုင်တဲ့အချက် EAO ဘက်ကနေဆွေးနွေးတာကိုအစိုးရကတဘောမတူတဲ့အချက်ဆိုပြီးကျွန်တော်ကခေါင်းစဉ်၃ခုခွဲပြီးမှကျွန်တော်ကဟိုတုံးတက်တဲ့အဆင့်တော့ပဲလုပ်နိုင်သေးတယ်။အခုမေလမှာနောက်တစ်ကြိမ်အစည်းအဝေးတွေကျွန်တော်လုပ်မယ်။ဒီတစ်ကြိမ်အစည်းအဝေးမှာကတော့ဟိုဖြစ်နိုင်ရင်ကျွန်တော်ကဒါကိုအပြည့်အထိဆွေးနွေးပြီးတော့ single tax တစ်စောင်ကိုကျွန်တော်ကမကြာခင်မှာအတည်ပြုနိုင်အောင်ကြိုးစားရအောင်လို့စိတ်ပိုင်းဖြတ်ထားတယ်။အခက်အခဲတွေအများကြီးရှိမယ်။ဟိုအငင်းခုံတွေအများကြီးရှိမယ်။ဒါပေမဲ့ဒီကိစ္စကအောင်မြင်အောင်လုပ်ဖို့လိုအပ်တယ်လို့ကျွန်တော် NCCT ကမြင်နေတို့တော့လည်းပဲခုနပြောလိုပဲဆွေးနွေးရမယ့်ကိစ္စတွေအများကြီးရှိတယ်အထက်ပဲဖွင့်ဆိုချက်တွေတိတ်များတယ်ဥပမာခေါင်းစဉ်ကနှစ်ရက်ကြာတယ်ကျွန်တော်ဆွေးနွေးတာပြည်ထောင်စုမြန်မာနိုင်ငံတော်အစိုးရနှစ်တိုင်းရင်းသားလက်နက်ကင်တော်လန်ကြီးအဖွဲ့အစည်းများကြားတနင်္ဂနွေလုံးအပြစ်ခတ်ရစရေးစာချုပ်မူကြမ်းဆိုပြီးကျွန်တော်ရေးတယ်အစိုးရဘက်ကတိုင်းရင်းသားလက်နက်ကင်မဟုတ်ဘူးလက်နက်ကင်တိုင်းရင်းသားအဲ့တော့ကျွန်တော်ပြန်မေးတာကလက်နဲ့ကင်တိုင်ရင်သားဆိုတော့လက်နဲ့ကင်နဲ့တိုင်ရင်သားရှိတယ်လက်နဲ့မကင်နဲ့တိုင်ရင်သားလည်းရှိတယ်ဆိုတဲ့သဘောဖြစ်နေတယ်လို့ကျွန်တော်ပြောတယ်။တနိုင်ငံလုံးဆိုင်ရာအပြစ်ခတ်ရစေးရင်တနိုင်ငံလုံးအပြစ်ခတ်ရစေးရင်စသည်ဖြစ်မှာ။ဒီကောင်းစင်မှာတော့နှစ်ရက်ကြာလို့ရှိတော့တော်တော်ထူတယ်။အခန်း၉ခန်းရှိတယ်။အဲ့တော့ဒီအခန်း၉ခန်းမှာတော့တော်တော်လေးကျွန်တော်ကအခြေယူရမယ်။အဲအဲ့လိုဆွေးနွေးနေတယ်။နောက်တစ်ခုကခုနပြောလို့ပေါ့။ဟိုကျွန်တော်တို့ဒီ EAO များကိုအစိုးရကအတိအမှတ်ပြုသလားဆိုတဲ့မေးခွန်းတိတ်အရေးကြီးတယ်ကျွန်တော်တို့ EAO အတီးတီးဟာ political dialogue ရောက်လာတဲ့အခါမှာကျွန်တော်တို့မိမိနဲ့သက်ဆိုင်တဲ့ကျွန်တော်ရဲ့တိုင်းရင်းသားလူမျိုးများရဲ့အရေးကိုဆွေးနွေးမဲ့လူတွေဖြစ်တယ်အဲ့တော့ဒီလူတွေကိုအတိအမှတ်ပြုထားဖို့လိုတယ်အတိအမှတ်မပြုဘူးဆိုရင်ကျွန်တော်ကလက်မှတ်ထိုးပြီးကျွန်တော်ကဘယ်ကိုသွားရမှာလဲဒါအရေးကြီးတဲ့အချက်ဖြစ်ပါတယ်နောက်တတိယအချက်ကဂျာကာလအစီအစဉ်လို့ကျွန်တော်ကထည့်သွင်းတဲ့ဟာကိုအစိုးရကစိုးရိမ်တယ်ဟာဒီဂျာကာလလို့ပြောလိုက်ရင်ဒီအဖွဲ့တွေကဟိုလက်နက်ဆက်ယုံတွေတိဆောက်ပတ်စံတွေရှာပြီးတော့ဟိုဆွေးနွေးရေးပြက်ပြားမလားအစိုးရကစိုးရိမ်တယ်ကျွန်တော်တို့ EAO ကလည်းဟာဂျာကာလမှာငါတို့အခွင့်အလဲမကောက်ရဘူးပြောတယ်အဲ့တော့ငါတို့တဖြည်းဖြည်းငယ်အောင်လုပ်ပြီးမှသူစကားနားထောင်အောင်ငါတို့ကလုပ်မလားကျွန်တော်တို့ကလည်းစိုးရိမ်နေတယ်အဲ့တော့နှစ်ဘက်ကတည်းကစိုးရိမ်စိတ်တွေများနေတယ်အဲ့တော့ဂျာကာလဆိုတာကျွန်တော်တို့ NCCT ကစဉ်းစားတာကတော့တနိုင်ငံလုံးပြစ်ခတ်ရဆေးစာချုပ်ချုပ်ဆိုပြီးမှ National Accord ရတဲ့အချိန်အထိဟိုဂျာကာလလို့ကျွန်တော်ကသတ်မှတ်တယ်အခုကျွန်တော်တို့ကပြည်ထောင်စု Accord လို့ခေါ်ထားတယ်ကျွန်တော်တို့စဉ်းစားတာကတော့အပြစ်ခတ်ရဆေးစာချုပ်တွေလုပ်ရမယ်political dialogue အဲ့တော့ကျွန်တော်ကအားလုံးဆွေးနွေးရမယ်အားလုံးဆွေးနွေးပြီးမှသဘောတူညီချက်တစ်ခုကိုရလို့ရှိရင်ဒီဟာကိုဆက်ပြီးအကောင့်ထဲပို့ရမယ်ဆိုတော့အညီအမှန်ဖြစ်တဲ့ခါကျတော့အားလုံးရဲ့သဘောတူညီချက်ရတဲ့အချိန်ဟာကိုကျွန်တော်ကဂျားမှာဂျားကာလလို့ပြောတယ်ကျွန်တော် KIO ဘူကော်မတီမှာလည်းခဏခဏဒီကိစ္စဆွေးနွေးတယ်ဂျားကာလဟာဘယ်နှစ်နှစ်ဖြစ်နိုင်ကြလဲအချိန်ကြာရင်အစိုးရကစိုးရိမ်တယ်လို့ကျွန်တော်ဘက်ကလည်းစိုးရိမ်တယ်ဒီအစီအစဉ်လေးအမျိုးမျိုးဖြစ်လာနိုင်တယ်။အဲ့ဒါနဲ့တနည်းအားဖြင့်ကျွန်တော်ကအစိုးရဝန်ကြီးများကိုကျွန်တော်ကသူတို့ကိုဟိုနည်းနည်းနှောင့်ယဉ်ပြောင်းယဉ်နဲ့ကျွန်တော်က remind လုပ်တာပေါ့။ကျွန်တော်တို့ကအခုချိန်မှာပွင့်ပွင့်လင်းလင်းပြောဖို့လိုတယ်။မဖြစ်နိုင်တာကိုကျွန်တော်ကမပြောဖို့အရေးကြီးတယ်။ဥပမာလွန်ခဲ့တဲ့နောက်ဆုံးအချိန်မှာအစိုးရကကိုယ်စားလှယ်များကမိုင်းလားဒီကကိုသွားတယ်။မိုင်းလားဆိုတာဒီကျွန်တော်ရှမ်းပြည်တောင်ပိုင်းဒေသမှာရှိတဲ့အဖွဲ့တစ်ဖက်ဖြစ်ပါလေ။အဲ့တော့မိုင်းလားဒေသကခုနပြောလို့ပဲအပြစ်ခတ်ရဆေးစာချုပ်ချုပ်ဆိုတာ25နှစ်ရှိသွားပြီ။တနည်းအားဖြင့်သူတို့ပြောတာအာကျွန်တော်တို့ကငင်းချမ်းရတာ25နှစ်ရှိပြီတဲ့။အဲ့တော့လောလောဆယ်တော့တခြားဘာမှလုပ်ဆရာမရှိဘူးလို့သူတို့ကပြောတယ်။အဲ့ဒီမှာဝန်ကြီးတစ်ပါးကဗာပြောတယ်ဆိုတော့ခင်ဗျားတို့မိုင်းလားဒေသကဆောင်ရွက်နေတဲ့ EAO စစ်စီမံကိန်းကိုတဲ့ကျွန်တော်နိုင်ငံတော်ရဲ့အကြီးအကဲများကနှစ်ပေါင်း90နှစ်ပေါင်း100
ို့ပိုင်ဆိုင်ခွင့်ကိုသဘောတူထားပြီးဖြစ်ပါတယ်တဲ့ဒါကြောင့်ကျွန်တော်ကမေးတယ်ဒါဆိုရင်ဂျာကာလကိုကျွန်တော်ကနှစ်ပေါင်းတရာတတ်မှတ်လို့ရမလားလို့ကျွန်တော်ကသူတို့ကိုမေးတယ်ကျွန်တော်ပြောချင်တာကအခုကျွန်တော်တို့တနိုင်ငံတို့ပြစ်ခတ်ရစီစာချုပ်ချုပ်မယ်လို့ပြောတဲ့အခါမှာမဖြစ်နိုင်တဲ့ကိစ္စအများကိုညှော်တင့်ချက်မပေးဘဲနဲ့တကယ်ဖြစ်နိုင်တဲ့အပိုင်းကိုကျွန်တော်ဆွေးနွေးဖို့လိုအပ်တယ်ဒီကိစ္စကတော့ဆယ်နှစ်ပဲဖြစ်နိုင်တယ်လို့ပြောရင်တိုင်းရင်းသားဘက်ကစဉ်းစားလို့ရတယ်နှစ်ပေါင်း50လို့လို့100လို့လို့ပြောတဲ့အခါမှာဒါတော်တော်လေးနောက်ပိုင်းမှာပြဿနာတက်လာတယ်ဒါကြောင့်မလို့ဒီချိန်မှာကျွန်တော်ကဒါကိုလုပ်ဖို့လိုတယ် KIO ကနေတင်ပြထားတာကတော့နိုင်ငံရေးဆွေးနွေးပွဲမှာအားလုံးပါဝင်ဖို့လိုတယ်ပါဝင်တင့်သူများပါဝင်တဲ့သူများအားလုံးပါဝင်ပြီးတော့အားလုံးရဲ့ရှေ့မှာဆွေးနွေးလို့ရှိရင်ပထမအချက်ကဘယ်သူမှနောက်ဆုတ်လို့မရဘူးဒုတိယအချက်ကဘယ်သူမှလိန်လို့မရဘူးအဲ့တော့ခင်ဗျားတို့ကဘာဖြစ်လို့လက်မခံတယ်လို့ကျွန်တော်ကမိချင်းအစည်းအဝေးမှာပြောတယ်ဒါကြောင့်မလို့အခုကျွန်တော်ပြောနေတာကလည်းအပြစ်ခတ်ရစည်းစာချုပ်တွေချုပ်ဆိုပြီးတဲ့နောက်မှာပါဝင်တဲ့သူများအားလုံးပါဝင်တဲ့နိုင်ငံရေးဆွေးနွေးပွဲလုပ်ရမယ်လုပ်ရမယ်ဆိုတဲ့အပိုင်းမှာတဘောတူပြီးတော့ဘယ်လိုလုပ်မလဲဆိုတဲ့အပိုင်းမှာတော်တော်လေးကျွန်တော်ကဆွေးနွေးရမယ့်ကိစ္စဖြစ်နေတယ်။အခုဒီမှာဟိုကျွန်တော်ဆရာဗစ်တာတို့ပါတယ်ကျွန်တော်တို့ဟိုမှာအစီအစဉ်ကြီးအများကြီးဆွေးနွေးခဲ့ကြဘူးတဲ့။တိုင်းနာဘက်ကပြောတာကကျွန်တော်ဘက်ကပြောတာကတိုင်းနာလက်နက်ကိုင်းအများစုများကတစ်ဖွဲ့နိုင်ငံရေးပါတီများကတစ်ဖွဲ့အစိုးရကတစ်ဖွဲ့လို့ပြောတယ်။အဲ့မှာအခြားသော CSO များနဲ့အခြားသောနိုင်ငံရေးပုဂ္ဂိုလ်များကိုကျွန်တော်ကလိုအပ်တယ်လို့ကျွန်တော်ဖိတ်ခေါ်မယ်။ဒါပေမဲ့အခုအစိုးရကပြောတာကသူ့စီမှာ၃ဖွဲ့ရှိနေတယ်။တပ်မတော်ရဲ့၊လွတ်တော်ရဲ့အစိုးရရဲ့ဆိုတော့အဲ့ဒီ၃ခုပေါင်းမှအစိုးရမဟုတ်ဘူးလားဆိုတော့ဒါအငင်းပွားစရာကိစ္စဖြစ်နေတယ်။ဒါကြောင့်မလို့ကျွန်တော်တို့ကတခါတည်းမှာအယူအဆအချင်းအယကျွန်တော်တို့ကတူညီနေတယ်လည်းပဲလက်တွေ့ပိုင်းမှာတခါတည်းမှာအခက်အခဲတွေအများကြီးရှိတယ်အတိတ်ဘယ်ဖွင့်ဆိုမှုတွေလွဲတယ်လို့ကျွန်တော်ကရည်စရာပြောတယ်သူတို့ကကျွန်တော်ရန်ကုန်ရောက်ပြီးနောက်တနေ့မှဝန်ကြီးတပါးကျွန်တော်လာတွေ့တယ်ဟာဘာချူချားတယ်တဲ့ဟာရန်ကုန်မှာကအရန်ချက်တယ်လို့ပြောတာဟာအဲ့ဒါကျွန်တော်လုံးလိုက်တာလေတဲ့ရန်ကုန်မှာကအရန်ချက်တယ်ဟိုပဲမြန်မာနိုင်ငံအရန်တုတ်တက်ပြီလို့အတိတ်ဘယ်ဖွင့်ဆိုနေတာသူကလည်းဂုံယူဆိုပဲအဲ့ဒါကျွန်တော်လုံးလိုက်တာတဲ့ရန်ကုန်ကချက်တာတဲ့သူကအဲ့တော့ဒီလိုကျွန်တော်တို့ကညှိနှိုင်းစရာကြီးအများကြီးကြံသေးတယ်ဘယ်လိုပဲဖြစ်ဖြစ်ကျွန်တော်ကပြည်တော်စုအထဲမှာအတူတူနေမယ်လို့ပြောနေတဲ့အချိန်အခုအချိန်မှာကအမြင့်ဆုံးဖြစ်တယ်အစိုးရကလည်းကျွန်တော်ကဒီကိစ္စကိုတမိုင်းပေးပါတယ်ကျွန်တော်တို့ဒီတိုင်းရင်းသားတွေဘာဖြစ်လို့လက်နက်ကင်ပြီးတော့လာနေတယ်လို့ကျွန်တော်ကဒီနိုင်ငံတကာကိုကျွန်တော်ကပြောပြဖို့လိုပါတယ်တချို့ကကျွန်တော်တို့ကအမျိုးမျိုးပြောတယ်ဟိုစီးပွားရေးအစီအမပြေလို့ပဲကျွန်တော်ကလက်နဲ့ကြိုက်နေသလိုလိုလည်းကျွန်တော်တို့ကပြောခံရတယ်ကျွန်တော်တို့မှာအဆင့်၃ဆင့်မှာကျွန်တော်ရောက်နေတယ်လို့မြင်တယ်ကျွန်တော်တို့အားလုံးဟာတော်လိုင်းကြီးစပြီးမှလုတ်ခဲ့တဲ့အချိန်မှာနိုင်ငံတကာကိုကျွန်တော်တို့ကဘာဖြစ်လို့ကျွန်တော်တို့တော်လိုင်းကြီးလုတ်ပြတယ်ဆိုတော့ကျွန်တော်မပြောပြနိုင်ခဲ့ဘူးအစိုးရကအဲ့ဒီအချိန်မှာနိုင်ငံတကာကိုနှီးပုံမြောက်များစွာနဲ့တွေ့ဆုံပြီးတော့ရောင်စုံတပုံတွေပေါ်ပေါက်လာတယ်တောင်းချမ်းသူတွေအများကြီးရှိလာတယ်ကျွန်တော်တို့နိုင်ငံပြိုကွဲတော့မယ်လို့တွားပြီးအခုညီတွေအများကြီးရယူဖြစ်တယ်ဒါကြောင့်တနေ့ကဒီမှာ State Department မှာကျွန်တော်ကပြောတယ်နိုင်ငံတကာကတောင်းချမ်းသူတွေအများကြီးထွက်ပေါ်လာလို့နိုင်ငံပြိုကွဲတော့မယ်ဆိုပြီးအခုညီတွေပြေးခဲ့ကြတယ်ဘာဖြစ်လို့ဒီလိုအများကြီးပေါ်လာတယ်ဆိုတဲ့အပိုင်းကိုမစဉ်းစားဘူးလို့ကျွန်တော်တို့ကတနေ့ပဲပြောတယ်အဲ့တော့အဲ့ဒီပထမအခြေအနေမှာကျွန်တော်ကနိုင်ငံတကာကိုကျွန်တော်ကမပြောနိုင်ခဲ့တော့ကျွန်တော်တို့ကမတရားတာကိုလုပ်တဲ့အဖွဲ့အနေနဲ့ကျွန်တော်ကသတ်မှတ်ခံရတယ်။ဟိုတောင်ချမ်းသူတို့ဟိုအမျိုးစုံပေါ့အကြမ်းဖက်တာတို့ဘာတို့အကုန်လုံးအဲ့တော့ဒုတိယအဆင့်မှာကျွန်တော်တိုင်းရင်းသားအဖွဲ့များအကုန်လုံးညီပါကနိုင်ငံတကာကိုချက်ပြီးတော့ကျွန်တော်အကြောင်းတွေကိုပြောပြနိုင်တယ်။ကိုယ်တိုင်မရောက်နိုင်တဲ့အဖွဲ့တွေအကြောင်းတွေတခြားအဖွဲ့တွေကပြောတဲ့အခါမှာနိုင်ငံတကာကနည်းနည်းသဘောပေါက်လာတယ်။အခုကပုံပြီးသဘောပေါက်လာတယ်လို့မြင်တယ်။ကျွန်တော်တို့လည်းဆက်ဆံတယ်အစိုးရလည်းဆက်ဆံတယ်
ဟိုဘသူကအမှန်ပြောနေတယ်လေဘသူကတော့လင်ညာနေတယ်ဆိုတာကကျွန်တော်တို့ကိုဆုံးဖြတ်ပြမဲ့လူတွေရှိလာတဲ့အခါမှာအခုအချိန်မှနေတိလာတော့ဩဒီတိုင်းသားဒီတော်လန်ရေလုံနေတယ်ဆိုတာမှန်ကန်တယ်ဆိုတဲ့အနေအထားမျိုးကိုရောက်လာတယ်အခုတတိယအဆင့်မှာရောက်နေတယ်လို့ကျွန်တော်ခံယူတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့မှန်ကန်ပါတယ်ဆိုတာနိုင်ငံတကာကိုကျွန်တော်ကတက်တည်ပြနေတဲ့အချိန်ဖြစ်တယ်လို့မြင်တယ်ပြည်တော်စုအဲမှာဘယ်လိုနေကြမလဲဆိုတော့ကျွန်တော်အဓိကပြောနေတယ်ကျွန်တော်ဒါကြောင့်တနေ့ကပဲသူတို့ကို remind လုပ်တယ်အခုအချိန်မှာပြည်တော်စုထဲမှာအတူတကွနေထိုင်ကြမယ်ဆိုတော့တိုင်းရင်းသားများအားလုံးရဲ့အတန်အမြင့်ဆုံးမှာရောက်နေတယ်ဒီဟာကိုမလိုက်လျောပဲနဲ့မဆွေးနွေးပဲနဲ့ကိုယ့်ဘက်ကိုကြော်သွားရင်မကောင်းတဲ့ဘက်ကိုရောက်သွားနိုင်တယ်လို့ကျွန်တော်က remind လုပ်ပါတယ်ဒီတတိယအဆင့်မှာကျွန်တော်ကအင်မတန်အရေးကြီးတယ်လို့မြင်တယ်နိုင်ငံတကာရဲ့အရှိမကျွန်တော်တို့ပြောတာကအမှန်ကန်ပါလားသူတို့ပြောတာကတရားမျှတမှုရှိတယ်ဆိုတဲ့ဟာကိုကျွန်တော်တို့ခိုင်ခိုင်မာမာရဖို့လိုအပ်ပါတယ်ဒီလိုရဖို့ဆိုတာကအဖွဲ့တိုင်းတိုင်းသားတူချင်းလည်းကျွန်တော်တို့ကြိုးစားဖို့လိုပါတယ်ခုနပြောသလိုပဲကျွန်တော်တို့ရဲ့တမိုင်းတပ်တည်အထောက်အထားများအရာရှင်းပြလို့ရှိရင်ကျွန်တော်တို့ကိုနိုင်ငံတကာကကျွန်တော်တို့ပြောတာမှန်ကန်တယ်လို့ကျွန်တော်တို့အတိအမှတ်ပြုဖို့ကြိုးစားနေတဲ့အချိန်ဖြစ်ပါတယ်တကယ်တော့ကျွန်တော်တို့လက်နဲ့ကန်ပြီးမှတော်လိုင်းရေလုံနေတဲ့အခွင့်အများကလူအင်အားအရတော်တကောင်းဟိုလက်နဲ့အရတော်တကောင်းဤပညာအရတော်တကောင်းအများကြီးကျွန်တော်တို့ဟိုအင်အားနေပါတယ်ကျွန်တော်တို့မှာအင်အားအကြီးဆုံးကတော့စိတ်ဓာတ်နဲ့ကျွန်တော်တို့ရဲ့ဟိုမှန်ကန်တဲ့ယူတာတဲ့စိတ်ဓာတ်ပဲဖြစ်ပါတယ်အမှန်တရားပဲဖြစ်ပါတယ်ဒါကျွန်တော်တို့ကြားဘူးတဲ့စကားပုံအားလုံးသိတာပဲတခါလိန်လို့ရှိရင်နောက်ခါအဲ့ထက်ပိုပြီးကြီးတဲ့အလိန်မျိုးကိုထပ်ပြီးပြပြောရတယ်ဆိုတဲ့စကားပုံရှိတယ်အဲ့တော့ကျွန်တော်တို့ကဘယ်နှခါလိန်နိုင်မလဲအဲ့တော့အင်မတန်ကြီးတဲ့လိန်ညာချင်းကိုကျွန်တော်ကမလုပ်နိုင်ဘူးเนาะအားလုံးကငငယ်တုန်းကဆင်းနေစကူအများကြီးတွားကြတဲ့လူတွေဆိုတော့လိန်နဲ့မလိန်တတ်ဘူးကျွန်တော်ကအဲ့တော့ကျွန်တော်ကမှန်ကန်တဲ့လမ်းကြောင်းပေါ်မှာရပ်ရမယ်ကျွန်တော်ကိုယ်တိုင်ကမှန်ကန်မှုတရားမျှတမှုကိုရှာဖွေနေတဲ့အဖွဲ့တွေဖြစ်တဲ့အခါမှာကျွန်တော်တို့ကိုယ်တိုင်ကမှန်ကန်တဲ့လမ်းကြောင်းပေါ်မှာမရပ်လို့ရှိရင်ကျွန်တော်ကမှန်ကန်မှုကိုမရှာဖွေနိုင်ဘူးလို့ PIU ကအခုကျွန်တော်တို့ရဲ့ခြင်းမှုချုပ်ကိုကျွန်တော်အဲ့လိုပဲတိုက်တွန်းတယ်။ဒါကြောင့်မလို့ဒီကျွန်တော်တို့ဟိုကျွန်တော်အားလုံးကခရစ်ယာန်တွေဖြစ်တဲ့အခါမှာယောဟန် 7:32 The truth shall set you free ဒီဟာကိုကျွန်တော်ကအားလုံးကို remind လုပ်တယ်။ကျွန်တော်တို့ကိုယ်တိုင်မှန်ကန်တဲ့လမ်းကြောင်းပေါ်မှာရှိနေဖို့လိုတယ်အဲ့လိုမှမဟုတ်ရင်ကျွန်တော်တို့ကလည်းလမ်းမသွားနိုင်တယ်လို့ကျွန်တော်ကကျွန်တော်ကချင်းဒီခုပဲလည်းဒီလိုပဲတိုက်တွန်းနေပါတယ်မြန်မာနိုင်ငံရဲ့အရေးတစ်ခုလုံးကိုကျွန်တော်ကခဏခဏအခြားကောင်းဆောင်များနဲ့ဆွေးနွေးပါတယ်အထူးသဖြင့်ကျွန်တော် CNF နဲ့အခြားသောချင်းကောင်းဆောင်များနဲ့ဆွေးနွေးတဲ့အချိန်ကတခြားလူတွေဆက်ပို့များပါတယ်ကျွန်တော်တိုက်ပွဲတွေဖြစ်နေတဲ့အချိန်မှာပဲချင်းပါစတာများလဲရောက်လာတယ်ဒီတကောင်စင်းကိစ္စတွေကျွန်တော်တို့ပြောကြတယ်ဟိုချင်းကွန်မြူနတီရတော့ချက်ချင်းလုံနိုင်တယ်တခါလဲညီလာခံနေလုံလိုက်တယ်ထုတ်ပြန်ချက်တွေလုံလိုက်တယ်ကျွန်တော်တို့ကတော့မလုံနိုင်ဘူးသို့တော်လည်းပဲလူထုဈာထဲမှာ CSO များကဆောင်ရွက်နေတယ်ချင်းကွန်မြူနတီကဒီဟာလုံလိုက်တဲ့အခါမှာတနိုင်ငံလုံးကဟိုပူပြီးမှဒီအပေါ်မှာမြင်လာတာကိုတွေ့ရလို့ဒါတိတ်ကောင်းတဲ့လက္ခဏာပဲဥဆောင်မှုပေးနိုင်တဲ့လက္ခဏာပဲလို့ကျွန်တော်ကမြင်တယ်စစ်တကြနဲ့လုပ်ခဲ့တယ်ကျွန်တော်တို့ကတော့မလုပ်နိုင်ဘူးနောက်ဆုံးဟိုလော်ခီလာကွန်ဖရင့်မှာတကောင်စင်းကိစ္စကိုကျွန်တော်ဆွေးနွေးရအောင်လို့ပရိုပိုးစ်လုပ်တော့လည်းပဲအချိန်မရတဲ့ကျွန်တော်မလုပ်နိုင်သေးဘူးအခုတော့ဟိုတကောင်စင်းကောက်တဲ့ကိစ္စကလည်းအချိန်ကာလအတမတ်ချက်ကတော့ကျော်သွားပြီဘယ်လိုပဲဖြစ်ဖြစ်ဒီကိစ္စကိုကျွန်တော်ပြန်ပြီးသုံးသပ်ကြည့်တဲ့ခါမှာနိုင်ငံတကာလည်းသူ့ကျွန်တော်မေးတယ်အခုဒီမှာလည်းအမေးခံရတယ် KIO ကဘာဖြစ်လို့တကောင်စင်းကောက်တာကိုကန့်ကွက်တယ်လဲလို့မေးတယ်ကျွန်တော်တို့ကတကောင်စင်းကောက်တာကိုမကန့်ကွက်ပါဘူးတကောင်စင်းဆိုတာကတကယ်အရေးကြီးတယ်ဆိုတာကျွန်တော်တို့ခရစ်ယာန်တွေကပို့နားလေတယ်လို့ကျွန်တော်ပြောတယ်အဲ့ဒီကိစ္စသာအရင်ဖြစ်ရင်တခင်ယေရှုနဲ့မွေးဖွားတဲ့ဖြစ်စဉ်ကတခြားအပြတ်ဆက်ကအခုဒီလိုပြလို့မရဘူးတခြားလိုဖြစ်သွားမယ်လို့ကျွန်တော်ပြောတယ်ဒါကြောင့်မို့လို့တကောင်စင်းအရေးကြီးတာကျွန်တော်ကကောင်းကောင်းသိတယ်ဒါပေမဲ့အခုအချိန်မှာတော့ the right time မဟုတ်ဘူးတိုက်ပွဲတွေဖြစ်နေတဲ့ခါမှာကချင်ပြည်နယ်မှာတိုက်ပွဲမရှိတဲ့နေရာတွေမှာအများကြီးကောက်ပြီးပြီ KIO ဒေသမှာတော့မကောက်နိုင်ဘူး
ပြီးရင် KIA ဘိုးကိုတကောင်းချင်းကိစ္စလည်းအစိုးရကဘာမှလာမဆွေးနွေးဘူးအဲ့တော့ကျွန်တော်တို့ဘက်ကတော့ခက်ခွက်တာမဟုတ်ဘူးလို့ပြောပြတယ်နောက်တစ်ခုကတော့ဒီကျွန်တော်တို့ကိုခုတ်နံပါတ်ပေးတဲ့ကိစ္စကျွန်တော်တို့ဒီပလိုမက်တွေကိုပြောနေတာကတကောင်းချင်းကောက်ဖို့အတွက်မြန်မာနိုင်ငံရဲ့တမဒါကအခြားသောနိုင်ငံတကာကောင်းဆောင်များနဲ့စပြီးဆွေးနွေးတဲ့အချိန်နဲ့အခုကောင်းချင်းကောက်တဲ့အချိန်ကိုကြည့်ရင်ပြင်ဆင်ဖို့အချိန်အများကြီးရှိတယ်လက်ချင်ပေးဖို့လူထုကိုဆွေးနွေးဖို့အများကြီးရှိတော့လည်းပဲအချိန်ကြီးမလုပ်ဘူးလို့ကျွန်တော်မြင်တယ်ကျွန်တော်တို့ရဲ့နာမည်ကိုကျွန်တော်တို့မမေးဘဲနဲ့ဘာဖြစ်လို့နာမည်မေ့ရတယ်လဲလို့ကျွန်တော်တို့ကမေးခွန်းထုတ်တယ်ကုတ်နံပါတ်တွေပြီးတဲ့အခါမှာတချို့ကဘာသာစကားအရတော့မဟုတ်ဘဲနဲ့နေရာဒေသအရကျွန်တော်တို့ခွဲခြားထားလိုက်တာကိုယ်နာမည်တောင်မှနော်ကိုကဟိုဆုံးဖြတ်လို့မရဘူးအခုကျွန်တော်တို့ကချင်မှာဆိုရင်လေဥပမာကချင်လို့ပြောတာက cultural category ဖြစ်တယ်ဒါပေမဲ့ဘာသာစကားအရကျွန်တော်တို့ကို linguistic category ခွဲလိုက်တဲ့ခါမှာဒီမူပိုင်ခွင့်တွေကဘယ်သူစီမှာရှိမလဲရိုးရာယဉ်ကျေးမှုဒလိအကြတော့တခုထဲပဲရှိတယ်အဲ့တော့ဒီလိုအနေအထားမျိုးကြတော့ကျွန်တော်တို့ကဟိုကချင်တို့ကလက်ခံဖို့ခက်တယ်တကောင်စင်းကိုကန့်ကွက်တာမဟုတ်ဘဲနဲ့လုံပုံလုံနည်းကိုကျွန်တော်ကဟိုလက်မခံနိုင်တာဖြစ်တယ်လို့ကျွန်တော်ကဒီလိုပြောနေပါတယ်အဲ့တော့ဒီတကောင်စင်းကိစ္စကလည်းဟိုတနိုင်ငံလုံးမှာမွန်ပြည်နယ်ကလွဲပြီးတက်နဲ့ပြည်နယ်တွေအကုန်လုံးမှာအတန်ထွက်လာတာဟိုမွန်ကတော့ဘာမှမလုပ်ဘူးသူကတော့မွန်တစ်ခုတည်းပဲရှိတာသူ့စီမှာတော့ပြဿနာမရှိဘူးအဲ့တော့ဒီလိုပဲပြဿနာတွေကကျွန်တော်ကအခက်ခဲတဲ့အများကြီးဒီချိန်မှာဟိုကြုံတွေ့ရတဲ့အပိုင်းကတော့အကုန်လုံးနဲ့ဟိုတူညီတယ်လို့ကျွန်တော်မြင်ပါတယ်အဲ့တော့ဒီကိစ္စကိုလည်းကျွန်တော် NCCT ကဆက်လက်ပြီးမှဆွေးနွေးမယ့်အပိုင်းဒီမှာပါပါတယ်နောက်တစ်ခုကအားလုံးဟိုအစိုးရနဲ့တချို့ဒီခေါင်းဆောင်များစိုးရိမ်တာကတော့ကျွန်တော်တို့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေပြောနေတဲ့ Federal Army ကိစ္စအဲ့တော့နိုင်ငံရေးပါတီ27ပါတီနဲ့ကျွန်တော်ချင်းမိုင်မှာတွေ့တဲ့ခါမှာလည်းဒီကိစ္စကိုကျွန်တော်ကပြောတယ်မြန်မာတပ်မတော်ကိုကျွန်တော်ကနှစ်ပိုင်းအနေနဲ့မြင်တယ်လို့ကျွန်တော်ကရှင်းပါတယ်ဥနေဝင်းအာနာမသိခင်မြန်မာတပ်မတော်မှာတိုင်းသားလူမျိုးတွေအများကြီးပါတယ်အဲ့ဒီနောက်ပိုင်းမှာမပါတော့ဘူးနည်းနည်းပဲပါတယ်အဲ့တော့ဗမာလူမျိုးအများစုပါတဲ့တပ်နဲ့တိုင်းသားအခြားသောတိုင်းသားတွေတပ်တွေတိုက်ပွဲဖြစ်တဲ့ခါမှာတိုင်းသားတွေချင်းချင်းတိုက်ပွဲဖြစ်တယ်အချင်းချင်းတို့ပြောတဲ့ခါမှာဗမာတိုင်းသားအများစုပါတဲ့တပ်နဲ့တခြားတိုင်းသားတွေတပ်နဲ့တိုက်ပွဲဖြစ်လာအဲ့တော့ယုံကြည်မှုတွေကမရှိတော့ဘူးအဲ့တော့အခုကျွန်တော်တို့ဘာဖြစ်လို့ Federal Union Army လို့ကျွန်တော်ပြောနေတယ်လေအချက်သုံးချက်ရှိပါတယ်အခုကျွန်တော်တောင်းဆိုနေတာကကျွန်တော်ရဲ့နိုင်ငံကို Federal တိုင်းပြည်တည်ဆောက်ဖို့ကျွန်တော်တောင်းဆိုနေတယ် Federal တိုင်းပြည်တည်ဆောက်မယ်ဆိုရင်ကျွန်တော်တပ်မတော်ကလည်း Federal တပ်မတော်ဖြစ်တင်တယ်အာဏာရှင်နိုင်ငံတည်ထောင်ရင်တော့အာဏာရှင်တပ်မတော်ပေါ်လာမှာပဲဒါကြောင့်ကျွန်တော် Federal Army တည်ဆောက်ရေးကိုကျွန်တော်တောင်းဆိုရယ်ဒုတိယအချက်ကအားလုံးစုပေါင်းနေထိုင်တဲ့နိုင်ငံရဲ့တပ်မတော်ကအားလုံးပါဝင်တဲ့အားလုံးကိုကာကွယ်တဲ့အဲ့ဒါကတော့ Federal တပ်မတော်ဖြစ်ရမယ်တတိယအချက်ကတော့အဲ့ဒီ Federal တပ်မတော်ဟာတပ်မတော်ရဲ့အလုပ်ကိုပဲလုပ်ကင်တဲ့တပ်မတော်မျိုးဖြစ်စေချင်တယ်ဒါကြောင့်လည်းတောင်းဆိုချက်ဖြစ်တယ်အဲ့တော့ဒီတောင်းဆိုချက်များကိုနောက်ဆက်သက်ပြီးမှအကျဉ်းပါမယ်ကျွန်တော်ရဲ့ဒီနိုင်ငံရေးဆွေးနွေးမှုတွေမှာပါဝင်ဆွေးနွေးဖို့သဘောတူပါတယ်ဆိုတဲ့အချက်ကိုကျွန်တော်တောင်းဆိုနေတာဖြစ်တယ်အခုတခါတည်း Federal Army တည်ထောင်ရအောင်ဆိုတဲ့ဆုံးဖြတ်ချက်ကိုကျွန်တော်တောင်းဆိုနေတာမဟုတ်ပါဘူးပြည်ထောင်စုတပ်မတော်ရဲ့အရေးဘယ်လိုလုပ်မလဲဘယ်လိုဖွဲ့စည်းမလဲဆိုတာကိုနောင်လာမယ့်အစည်းအဝေးတွေမှာကျွန်တော်တို့ဆွေးနွေးမယ်ဆိုတဲ့သဘောတူညီချက်ကိုကျွန်တော်တောင်းဆိုနေတာဖြစ်ပါတယ်အခုတချို့နိုင်ငံတကာအတိုင်းဝိုင်းတွေကကျွန်တော်ပြောတယ် KIO ကလက်မမထိုးချင်ဘူးဆိုတဲ့အတန်ကြီးကြားနေရတယ်ကျွန်တော်အဲ့လိုမဟုတ်ဘူးလို့ကျွန်တော်ကအလုံးရှင်းနေတယ်လက်မထိုးရအောင်လို့အစပြီးပြောတာကကျွန်တော်ဖြစ်တယ်။ဒါပေမဲ့ဘယ်လိုအခြေအနေမျိုးမှာလက်မထိုးမလဲဆိုတော့ condition ရှိပါတယ်။ဒါကြောင့်မြစ်ချီနားမှာအစိုးရများနဲ့ကျွန်တော်တို့ဆွေးနွေးတဲ့ခါမှာကျွန်တော်တို့ကိုလို့ KIO ကိုပြည်တော်စုထက်ကနေဘယ်တော့မှမခွဲထွက်ပါဘူးလို့လက်မမထိုးခိုင်းပါနဲ့လို့ကျွန်တော်ကပြောတယ်။မခွဲထွက်အောင်လုပ်ရမယ့်တာဝန်ကအစိုးရရဲ့တာဝန်ဖြစ်တယ်။ကျွန်တော်ပင်လုံမှာစချုပ်ချုပ်ခဲ့ပြီးပြီပဲ။အတူတူနေကြမယ်ဘယ်လိုနေမလဲဆိုတာကိုပါသေးတယ်အများကြီးပြည့်စုံပြီးသားအဲ့တော့ဒီစာချုပ်အရနေရင်ကျွန်တော်ကဒီလက်မထိုးဆရာမလို့ဘယ်လိုပဲ
โอ้พี่นี่พี่มาไปดูไปนี่นี่ฉันว่าตุ๊ดูนี่เมลูพี่เอาลูกไม่ยากปะบุตรนี่เลี้ยงมาทุกท่านพี่ไม่เลี้ยงชิ้นใดพี่ต้องมาปูพี่จีเมอะตุ๊ดูนี่บุษาชุกะเลี้ยงสักคนคนนี้มาฉันว่าชุกสูบีได้พี่ต้องอะคุณมาบาบลูกเปลี่ยนชุกเลยแล้วฉันว่าลูกเลี้ยงมาทุกบุลูกเปลี่ยนได้เลยในท้องเสียเช็คอุบดีกะฉันว่าลูกตายินดาอาลูกตุ๊ดูว่านี่นายบุตรมาลงเล่าบุไอ้ดอกดีเช็คอุบดีกะอาลูกตุ๊ดูว่านี่นายเอาอารมณ์ลงชมปีไหนอ๋ออาสุยากะตาวอยู่ติเนี่ยอาสุยากะจิตตาวไม่อยู่บุษย์อาสุยากะอาตุจูไม่เนจิบุษย์เลยติเป๋เป๋ลุฉันรู้ว่ามีเนี่ยลุเจ้าเลยแต่ยังไม่รู้คุณท้องเสียชีคังอู่เดนเนี่ยปัตตาพีมาเลยฉันรู้ก็ยังอยู่เดนเนี่ยก็รู้พี่ปีนี้ไม่รู้เลยมาพี่อบูอาติยี่ไม่รู้เลยมาพี่อบูอุคุมังกูบังก็รู้พี่เลยโออารมณ์กูพี่ปีนี้ไม่รู้ลุเป็นสัญญาไม่รู้ตัวที่ยี่ยามไม่รู้ตัวหรอกสกุลนี้ต้องมีเปลี่ยนเลยติดเก่าเนี่ยตัวเปลี่ยนสกุลงะจะเราดูเปลี่ยนอะไรกันอารมณ์ตัวดีกว่าที่หาวูพี่สัญญาไหมตัวเราเลยเบ้แต่พ่อเท่ากันเนี่ยแต่ชิงเท่ามาแต่ยาวเท่ากันเปลี่ยนนี่ต่างกันเปลี่ยนตรงไหนอะพี่จะเราไม่ยากเลยวูนี่ท้องเสียชีคังอุบดีเย่ชีคังมุญญาวูเปลี่ยนเนี่ยต้องตัดเปลี่ยนดีกันนี่ตัวนี้เนี่ยมีมาในงานเย่ในงานยี่อันนี้แต่ยินดามีเยอะต้องสูงมุ่งจนรู้สิมาสี่ปีตาพี่เด็กเป็นลูกเกิดตัวจะชอบเท่ากับชีคามูมีฮะดีเท่ามาป้าสี่เด็กเนี่ยแต่จนรู้เนี่ยตัวพ่อตาพี่ป้าเนี่ยแต่จะเอาคู่ที่ชอบกับจนรู้ก็เปลี่ยนอ่ะพี่ขยันเสียสักชอบชอบเด็กสุดละก็อ่ะสุดยากก็พี่อาบีลูกจนรู้ว่าชอบปีตาลาลูกที่ชอบกับทีมเนี่ยมันหกว่ากูแต่นี่ก็จนรู้แต่วันที่เด็กสุดยากมีอะไรจนรู้ก็เปลี่ยนอ่ะคู่จนรู้ว่าNation was his way agreement to choose any day. Any change much, I know. See in that PR will be banning it. See in that PRP in general, let my two of Mohoku, General Pure. Many are in my state department, like I guess I don't know. She's in the name of Pure Halle. Liza machine, General Chani, I'm Yanshi, Dori, I'm Yanit who did it. Mokoya did it. Near Najitan did it.ฉันว่าตัวก็สาเลยอะคุณเราเสียแต่ไต้หวันพี่นี่แม่ฉันว่าจริงๆเสร็จตัวยากได้เลยที่แทบปูส่วนตัวนี้เสร็จตัวมุกพิมพ์ป้าดียาวนี่ป้าดีส่วนตาเข้มเลยเอ้ยกำมาเป็นมาตัวชายมันไม่ตีเราเนาะจริงๆสูงนี้จริงเลยเอ้ยอะลูกมันพี่อ๋อฉันว่าจูซานี่ป้าเลยแต่จังมันลูกที่กันนี่ฉันว่านี่กงชกนี่เนี่ยเจ้าจินนักเหรอฉันว่าลูกยามันเองไงกันจะมามาฉันว่าอาลุงอ่ะที่ตุ๊กพี่เด้แต่ข้าพเจ้าซินซาจีได้亲那个亲那个的，你一过路来表的，我把他一一压下来，叫那个 Christian 的不免的，大家原来第一个叫那几下当表的，啊，他高兴高的了，一有啊，不是免一个呢，完了，我是那孤单呢，表的，我是孤单的嘛的，我工作为的，啊，叫那个亲戚呢嘛的，哎，我们落户了，确实是因有病嘛，会真的还能那高人，比他比，啊，东西来的。ฉันก็ชิมพี่เนี่ยว่าโอ้คริสเตียนมาพูดอะไรเนี่ยไม่ใช่เด็ดเลยไอ้นี่ตาสู้แต่เสียเราไม่ใช่ไหมแต่รู้เสียตัวอยู่ชาติกาสินเนี่ยป้องเลยงาเสกูตั้งกงเสียมือหลวงหลวงเปล่าเลยบาเบลี่ฉันรู้เรื่องเฉียนี่ยะฉันรู้ฮะอากงซงพี่ของที่สามนี่จ้าเลยอาชิมพี่เนี่ยอากูรู้เชียงคอมมูนิตี้ก็โอ้ฉันรู้กับเชียงคอมมูนิตี้ก็แต่เก็บไปนี่กูยินรู้ไปโอ้จูสูร่าเล็กขนาดเลยฉันรู้แต่เก็บไปวันตาบอกเลยอันนี้ดันจะรู้ตีย่าเลยผมมาชิงก็มีตีย่าเนี่ยจะรู้กู้หนี้นี่ละจะรู้จะขาดไปสินทรัพย์ละฮะในงานใช่มาภาษาอะไรก็หายละโมโหกูแต่จะรู้จะบ่ปอกเลยไอ้เราจะรู้ก็พลอยสิ่งนั้นปีนี้ตีเลยสุดจะรู้จะบ่ปอกไปเลยจีซูเลตินเลยปีคนนั้นเปลี่ยนรูปไปจะรู้กู้หนี้ละมันมีอย่างไปเนี่ยกู้หนี้ได้รูปเดียวอันนี้สิ่งเดียวเสียจดจุ่มเนี่ยจะรู้ยังกู้หนี้เลยอากูจะรอดีกว่าหลายที่สิ่งเนี่ยมาเลยดูเสร็จตัวเนี่ยนายจะรู้กูยี่ปีเลยไอ้เราจะรู้กันแล้วเนี่ยนะเออจิตสุตินะชีวะเลยสุดท้องไปเลยปีเราประชาหนีนู้นส่งเนี่ยจะรู้กูยี่เนี่ยเราจะรู้ที่มาพิบวะเลยสุดท้องนั่นเราอ้าลงไว้ปีท้องไปจ้าละอากูมาไปพิจารณาหน้าเหนียวหน่อยเลยเราจะรู้ละพี่ละไว้ท้องจ้าละเนี่ยไอ้เราดีจะรู้เนี่ยในงานที่คู่ลงเนี่ยนี่ถ้ากูชงปีเราจะรู้อารมณ์ไว้มีจุดสั่นในแบบที่เด็ก CNF เนี่ย
ပါဝင်မှု KIO ရဲ့ပါဝင်မှုအခြားသောအဖွဲ့အများရဲ့ပါဝင်မှုအားလုံးကိုဒီကျွန်တော်တက်ဆိုင်ရာ community တွေအားလုံးကထောက်ခံပြီးမှပါဝင်ပေးဖို့လိုပါတယ်အခုကျွန်တော်တို့တကယ်လို့ဒါ ceasefire agreement ကိုအာမခံချက်ရှိရှိနဲ့ခိုင်ခိုင်မာမာနဲ့လက်မှတ်ရေးထိုးပြီးရင်ခုဘက်ကိုသွားမယ့် process ကပုံပြီးအရေးကြီးပါတယ်မှားလို့မရတဲ့အခြေအနေမျိုးဖြစ်ပါတယ်အစိုးရကလက်ခံမယ်ဆိုရင်ကျွန်တော်တောင်းဆိုထားတာကတော့တနိုင်ငံလုံးပြစ်ခတ်ရစေလက်မှတ်မရေးထိုးခင်မှာကျွန်တော်တို့ရဲ့ဒီစာချုပ်မှာပါတဲ့အချက်များကိုလူထုကိုချပြဖို့လိုတယ်လူထုစီကအကြံဉာဏ်တွေကိုပြန်လည်ဖြည့်ဆွတ်ပြီးမှပဲကျွန်တော်ကလက်မှတ်ထိုးသင့်တယ်ဟုတ်ကဲ့ကိုဆက်လက်ပြီးအကောင့်ချေပေါ်မဲ့ကိစ္စရဲ့အားလုံးမှာလူထုကပါဝင်ရမှာဖြစ်တဲ့အတွက်ကြောင့်မို့လို့လူထုကမသိဘဲနဲ့ကျွန်တော်ကလက်မှတ်ထိုးလို့မရဘူးလို့တောင်းဆိုထားတယ်။ဒုတိယအချက်ကလက်မှတ်ထိုးပြီးလို့ရှိရင်တိုင်းရင်းသားများနဲ့အစိုးရဘက်ကနေနှစ်ဖက်ပူးတွဲဥဆောင်ရေးကော်မတီတခုအဖွဲ့အစည်းတင်တယ်။ပြီးလို့ရှိရင်ဒီအစီအစဉ်များကိုဆက်လက်ဆောင်ရွက်တဲ့အခါမှာဒီကော်မတီကဥဆောင်ပြီးတော့အောင်မြင်တဲ့အထိကျွန်တော်ကဆောင်ရွက်သွားဖို့လိုတယ်လို့တောင်းဆိုထားပါတယ်ဒီလိုတောင်းဆိုမှုမျိုးကိုအစိုးရကလက်ခံမယ်ဆိုရင်ကျွန်တော်တို့ဟိုတိုင်းရင်းသားများအားလုံးကပါဝင်ဖို့လိုတယ်တချို့ကတော့ဥဆောင်မှုကော်မတီမှာပါမယ်တချို့ကတော့ငွေကြီးရဲ့အရာတချို့ကတော့စိတ်ဓာတ်အရာတချို့ကတော့နာခံမှုအရာပါဝင်ဖို့ဖြစ်ပါတယ် CNF ရဲ့လမ်းညွှန်မှုကိုချင်းကွန်မြူနတီကနာခံခြင်းဟာပါဝင်ပူးပေါင်းဆောင်ရွက်မှုဖြစ်တယ်လို့ PAO ရဲ့ဥဆောင်မှုကိုကချင်းကွန်မြူနတီကနာခံပြီးတော့လိုက်လာမှုခါလဲဒါကျွန်တော်ရဲ့ပါဝင်မှုဖြစ်တယ်လိုက်စာ conference ကနေပြန်လာတဲ့အခါမှာကျွန်တော်ကချင်းပြည်နယ်လူထုကကြိုဆိုတယ်အားလုံးအဖွဲ့အတိုင်းရဲ့နာမည်တက်ပြီးမှကြိုဆိုတယ်ကျွန်တော်ကတော့အစိုးရကိုပြောတယ်အဲဒီကျွန်တော်တို့ကတော့တနိုင်ငံလုံးအပြစ်ခတ်ရစေးရေးညီလာခံကျင်းပဖို့မိချင်းသားလူထုကတော့အဆင်သင့်ဖြစ်ပြီလို့ကျွန်တော်ကပြောတယ်လူထုတစ်ခုလုံးပါဝင်နိုင်ဖို့ကျွန်တော်ကအခုကတည်းကจุดๆเปลี่ยนสินทับลงไปได้แต่เจ้ามุโลดีกรณีญาณนี้ญาณมาเราบาริลงนี่ตะแลเราก็ดูซินซาแล้วสุดแล้วอปายโหอธิกทาบีပြောขึ้นน่ะว่าคุณกชิคอมมูนิตี้ก็เลยတွေ့แต่คํามาเราก็จุบิมาเฮ้ดีกิจสารอสิมเปลี่ยนมินุบะโลลงมั้ยเลยสรุปว่ามีคนတော့ไม่มีบาเนี่ยโลပြောท่าเลยบาลงมั้ยสรอกก็ตลอดแค่ป่ะไม่ผิดยินတော့บามาลงเสียไม่ใช่တော့ဘူးတစ်ခုပဲจํามั้ยအဲ့ဒါမဖြစ်အောင်ကျွန်တော်တို့စူးစမ်းနေတာဖြစ်ပါတယ်လို့ဒီညအသေးဆုံးနဲ့ဒီမှာရှိတဲ့ညီကိုမောင်နှမများအားလုံးကိုဘယ်လောက်နဲ့ပဲကျွန်တော်ပြောချင်ရင်ညီကိုချုပ်ပါတယ်ကျေးဇူးတင်ပါတယ်